လာပါရှင်နိုင်ငံတကာမြန်မာသတင်းပြည်ရန်နိုင်ရဲ့ဇူလိုင်လ15ရက်နေ့အတန်လွဲ့အစည်းအဝေးကိုစတင်နေပါပြီ။ဒီအစည်းအဝေးကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ BNI Radio အစည်းအဝေးကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတူ22မီတာ 13.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်။ကျွန်မအမီပါ။ဒီနေ့သတင်းတွေထဲမှာတော့အင်းတော်မျိုးနယ်မှာနှစ်နှစ်ကျော်စစ်ဘေးရှောင်ခဲ့ရတဲ့ရွာပေါင်း10ရွာကပြည်သူတွေနေရပ်ကိုပြန်နေပြီဖြစ်ပါတယ်။ကချင်ပြည်မြစ်ဆုံဒေသဖြစ်တဲ့မလီယံရွာမှာရေကြီးရေလျှံမှုကြောင့်လူနေအိမ်အလုံးရေ90ကျော်ပျက်စီးသွားပါတယ်။သတင်းလွှာတွေထဲမှာတော့ငပလီကမ်းခြေကဟိုတယ်တချို့မီးလောင်ပျက်စီးရတာဘာကြောင့်မလဲ။ပူတာအိုကားလမ်းပျက်စီးနေတဲ့အတွက်ဒေသခံတွေကဘသူတွေကိုဘာတွေတောင်းဆိုနေပါသလဲ။အကူအညီတွေပေးနေပေမဲ့ဂျိုင်းမြစ်ဒေသကံတွေစီကိုဘာလို့မရောက်တာလဲဆိုတာနဲ့လူသားချင်းစာနာထောက်ထားမှုရန်ပုံငွေကိုအမျိုးသားညီညွတ်ရေးအစိုးရကဘလို့ခွဲဝေနေပါတယ်လဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ကချင်နဲ့စကိုင်းတိုင်းနယ်စတော်လန်ရဲတပ်ဖွဲ့တွေထိန်းချုပ်လိုက်တဲ့ရင်းတော်မြို့နယ်မှာနနစ်ကြော်ကြာစစ်ပေးရှောင်ခဲ့တဲ့ရွာပေါင်း10ရွာကပြည်သူတွေနေရပြန်နေကြပြီဖြစ်ပါတယ်။ပြီးခဲ့တဲ့2022ခုနှစ်ဇူလိုင်လမှာရင်းတော်မြို့နယ်မော်တိတ်ဒေသထဲကိုစစ်ကောင်စီတပ်ရင်းအလုံးရင်ဝင်ရောက်လာချိန်ကမော်တိတ်ကျေးရွာအုပ်စုနန္တာရွာမှာထိုင်ချပြီးနေအိမ်တွေမီးရှို့ဖျက်ဆီးတာတွေအရက်သားတွေကိုဖမ်းဆီးတပ်ဖြတ်တာတွေကြောင့်ဒေသခံတွေဒေါ်တော်တွေထဲစစ်ပေးရှောင်ခဲ့ကြရတာဖြစ်ပါတယ်။နနစ်ကြော်ကြာပြီးခဲ့တဲ့ဇွန်လမှာတော်လန်ရင်းအားစုတွေကမော်တိတ်ဒေတာတစ်ခုလုံးကိုတိုက်ခိုက်သိမ်းပိုက်လိုက်ပြီဖြစ်တာကြောင့်ရွာပေါင်း10ရွာကပြည်သူတွေဇူလိုင်လ17ရက်နေ့ကစပြီးနေရက်ကိုပြောင်းဝင်နေကြပြီဖြစ်ပါတယ်ကချင်ပြည်မြစ်ဆုံဒေသဖြစ်တဲ့မလီယံရွာမှာရေကြီးရေလျှံမှုကြောင့်လူနေအိမ်အလုံးရေ90ကျော်ပျက်စီးသွားတယ်လို့ဒေသခံတွေကပြောပါတယ်။မြစ်ချနာမြို့ဝိုင်းမော်မြို့နယ်မှာပြီးခဲ့တဲ့ဇူလိုင်လ2ရက်နေ့ကအေယာဝတီမြေကြီးစံချိန်တင်မြင့်တက်ခဲ့တာကြောင့်ပြည်သူတွေရေဘေးသင့်ခဲ့ပြီးမြစ်ကမ်းတစ်ဘေးမှာရှိတဲ့မလီယံရွာဟာလည်းရွာရဲ့3ပုံ2ပုံကျော်ရေလွှမ်းမိုးသွားခဲ့တာဖြစ်ပါတယ်။ချင်းပြည်နယ်ဟာခါနဲ့ဖလမ်းမြို့မှာမော်တော်ဆိုင်ကတစီအမျိုးသားတအူးစီနေမှုနဲ့အမျိုးသမီးတအူးနောက်မှာအမျိုးသားတအူးစီနေမှုတွေကိုအရေးယူမယ်လို့စစ်ကောင်စီလျှောက်ခံဟာခါနဲ့ဖလမ်းမြို့နယ်ထွေထွေအုပ်ချုပ်ရေးဦးစီးဌာနတွေကပြီးခဲ့တဲ့အပတ်မှာထုတ်ပြန်ထားပါတယ်။တာဝန်နဲ့သွာလာတဲ့ဝန်ထမ်းမော်တော်ဆိုင်ကတွေကိုချောင်းမြောင်းပစ်ခတ်တိုက်ခိုက်တာတွေကိုအများအပြားမော်တော်ဆိုင်ကကိုအမျိုးသားတအူးစီနေအသုံးပြုခဲ့ကြတာဖြစ်ပြီးတအူးကတိုက်ခိုက်တဲ့လုပ်ရက်တွေကြောင်းအခုလိုဒေတန်ဒါရအမိန့်ထုတ်ပြန်တာလို့လည်းဆိုထားပါတယ်။အမျိုးသားတဦးနောက်မှာအမျိုးသမီးတဦးစီနင်းခွင့်ရှိပြီးမော်တော်ဆိုင်ကတစီမှာအမျိုးသမီးနှစ်ဦးစီနင်းနိုင်တယ်လို့လည်းထုတ်ပြန်ထားပါတယ်စစ်ကောင်စီတပ်အခြေစိုက်ခဲ့တဲ့တပ်ရင်းတွေနဲ့စခန်းချခဲ့တဲ့အနီးဝန်းကျင်နေရာတွေမှာမြေမြုပ်မိုင်းအများအပြားထောင်ထားခဲ့ကြတဲ့အတွက်မနေ့ကလည်းကြောက်ဖြူဒေသခံတယောက်မိုင်းနှင်းမိပြီးတော့ခြေထောက်တစ်ဖက်ပြတ်သွားတယ်လို့နှိဆက်သူတွေကပြောပါရယ်မိုင်းနှင်းမိတဲ့သူကတော့ကြောက်ဖြူမျိုးဇေဒီတောင်ရက်ကွက်ဖြက်လန်းကားမှာနေထိုင်တဲ့အသက်50အရွယ်ဦးဝေသိမ်းမောင်ဆိုတဲ့သူဖြစ်ပါရယ်ပြီးခဲ့တဲ့ဇူလိုင်လ17ရက်နေ့မနက်ကလည်းမင်းပြားမြို့စစ်ကောင်စီတပ်ခမရ3ခွန်ကိုအနီးမှာမြေမြုပ်မိုင်းနှင်းမိပြီးတော့အသက်22နှစ်အရွယ်အမျိုးသားတစ်ယောက်ခြေထောက်တစ်ဖက်ပြတ်သွားပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ဆက်ပြီးတော့သတင်းတော်တွေကိုတင်ဆက်ပြီးသွားမှာပါတိုက်ပွဲတွေဆက်ဖြစ်နေစေဖြစ်တဲ့ရခိုင်ပြည်တန်တွဲမြို့ငပလီကမ်းခြေကဟိုတယ်တချို့ဟာစစ်ကောင်စီတပ်ရဲ့လက်နက်ကြီးနဲ့ပစ်ခတ်မှုတွေကြောင့်မီးလောင်ခဲ့ပါတယ်အသေးစိတ်အခြေအနေကိုတော့နရင်ဂျရာအင်းမြတ်ခိုင်ကစူးစီးထားပါတယ်ရခိုင်ပြည်တန်တွဲမြို့ငပလီကမ်းခြေကလင်းသာနယ်မြပြင်ကြီးရွာမှာတည်ရှိတဲ့ဟိုတယ်တချို့ကိုစစ်ကောင်စီကရေပြင်ဝေဟင်နဲ့မြေပြင်ကနေလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့တာကြောင့်မီးလောင်မှုတွေရှိတယ်လို့သတင်းရရှိပါတယ်
ငပလီကန်းချေလင်းသားဟိုတယ်စုံနဲ့မြပြည်မှာရှိတဲ့ဟိုတယ်တချို့တို့ဟာလက်နက်ကြီးထိမှန်ပြီးဇူလိုင်လ14ရက်နေ့မွန်လေးပိုင်းကနေစတင်ကမိတွေလောင်ကျွမ်းနေကြတာဖြစ်တယ်လို့ဒေသခံတယောက်ကပြောပါတယ်အခုဖြစ်နေတာလင်းသားနဲ့မြပြည်ကိုစစ်ကောင်စီကဖြတ်လို့မရတော့သူတက်ဆုပ်ပြီးသူတက်ဆုပ်လာတာဖြတ်လို့မရတော့ဘူးနော်အဲ့ဒီအနီးပတ်ဝန်းကျင်ကတောင်တန်းတွေမှာစစ်သားတွေကရိတ်ခါတွေပြတ်နေဂျိတော့ဂျိတော့ကိုအဲ့ဒီစစ်တပ်ကနောက်ဆုံးခံစစ်အပြစ်ပြင်ထားတော့အေးကတဖြည်းဖြည်းနဲ့အဲ့ဒီဂျိတော့ဘက်ကိုထိုးစစ်ဆင်လာတာပေါ့ဒါမဲ့လင်းသားနဲ့မြပြည်ကဟိုတယ်ကိုစစ်ကောင်စီကဒါမှလှမ်းပစ်နေတာပေါ့နော်စစ်ကောင်စီလည်းအဲ့ဒီနာဘေဗျူးတို့လင်းသားဦးတို့ဒီမန်တိုတို့လကွန်းတို့ BTB တို့အဲ့ဟိုတယ်တွေဘက်ကိုပစ်နေတာအပြည့်စီရတော့မတိရသေးဘူးမီးလောင်နေရတယ်ဆိုတော့ကျွန်တော်တို့ဒီအဝေးကလှမ်းမြင်နေရတာပေါ့ဘလို့ဖြစ်ဖြစ်ဒီစစ်ကောင်စီရဲ့ဟိုစစ်ကောင်စီရဲ့ဂျိတ်တော့ဘက်ကိုဆုတ်လာတဲ့အချိန်မှာ A ကအဲ့ဟိုချက်ပြီးတော့တိုက်နေတဲ့သဘောပေါ့ဖြတ်ပြီးတိုက်နေတော့သူတို့မနိုင်နိုင်တော့လို့လက်နေကြီးပစ်ကူတွေပေးနေရအနေထားရောက်လာတာပေါ့နော်မြပြည်နယ်လင်းသာအစမှာရှိတဲ့အများပြည်သူအပန်းဖြေ area အနေအထားတွေကိုစစ်ကောင်စီကပြစ်ခတ်မှုတွေပြုလုပ်ခဲ့တာဖြစ်ပါတယ်။လင်းသာဟိုတယ်စုံနဲ့မြပြည်ကြီးရွာတခြားမှာတော့ Bellevue Hotel, လင်းသာဦးဟိုတယ် Memento Resort, BT Bell နဲ့ Ocean Hotel စတဲ့ဟိုတယ်တွေရှိရာကမ်းခြေတခြားမှာဇူလိုင်လ14ရက်နေ့မွန်လယ်ပိုင်းကနေဇူလိုင်လ15ရက်နေ့မနက်ပိုင်းအချိန်အထိမိခိုးတွေထွက်နေတာကိုတွေ့မြင်ရတယ်လို့နောက်ထပ်ဒေသခံတယောက်ကလည်းပြောပါတယ်။ငပလီကန်းကျေလင်းသာမှာရှိတဲ့မင်္ဂလာဒုက္ခကျောင်းတိုက်ကိုလည်းစစ်ကောင်စီကပုံကျဲလို့ဇူလိုင်လ12ရက်နေ့ကပေါင်900ပုံနှလုံးကြားရပောက်ကွဲကကျောင်းဆောင်တွေဆူဆူဝါးဝါးပျက်စီးသွားခဲ့ရပါတယ်။ငပလီကန်းကျေရဲ့တောင်ဘက်အစွန်းကရှိတဲ့မြပြင်းရဲကွက်မြို့ဆောင်လန်းအပိုင်းမှာအရခတတော်နဲ့စစ်ကောင်စီတို့အကြားအခုရက်ပိုင်းတွင်မှာတိုက်ပွဲတွေအပြင်းထန်ဖြစ်ပွားနေတာဖြစ်ပြီးစစ်ကောင်စီကလက်နက်ကြီးတွေနဲ့ပစ်ခတ်တာတွေလေကြောင်းကပုံကျဲတာတွေကိုအဆက်မပြတ်ပြုလုပ်နေတာဖြစ်ပါတယ်။ကျနာပူတာအိုကာလန်ဟာရာတီဥဒုတန်ကြောင့်ပျက်စီးနေတဲ့အတွက်ကုန်တင်ကားအစီးရေ80ဝန်းကျင်ပိတ်မိနေစေဖြစ်ပြီးအချိန်တိုအတွင်းသွာလာနိုင်ရေးအတွက်တာဝန်ရှိတဲ့စစ်ကောင်စီတပ်ဖွဲ့တွေနဲ့ကချင်လွတ်လပ်ရေးအဖွဲ့ KIO အနေနဲ့အမြန်ဆုံးရှင်းလင်းဆောင်ရွက်ပေးဖို့ဒေသခံတွေကတောက်ဆိုနေကြပါရည်ဒီကြောင့်ကိုတော့ကချင်သတင်းဌာနကအမိုးအပြောပြထားပါရည်ကချင်ပြည်နယ်အထက်ပိုင်းဒေသတွေမှာဇူလိုင်လလာဇန်းပိုင်းကနေတပတ်လောက်ကြာမိုးတဲထန်စွာရွာသွန်းခဲ့တဲ့အတွက်မြကြီးနာကနေပူတာအုပ်ထိကားလမ်းပိုင်းမြေနေရာတွေဟာပေနေရဝင်းကျင်လောက်ထိပျက်စီးနေတာကြောင့်အသက်အဆင်းလုံးနေတဲ့ကုန်ကား80ဝန်းကျင်ပိတ်မိနေတာအခုဆိုရင်ရက်ပေါင်း20လောက်ကြာမြင့်လာပြီလို့ဒေသခံတွေကပြောပါတယ်အများဆုံးမြေပြိုကျပျက်စီးသွားတဲ့နေရာတွေဟာမြကြီးနာမြို့နယ်တွေကတန်ဆွကျေးရွာကတ္တရာလမ်းတကြောနဲ့ရှမ်ရာဘုံပူတောင်မြို့နယ်တို့ကိုထိစပ်နေတဲ့လမ်းနေရာတွေမှာဖြစ်တယ်လို့သိရပြီးတော့လမ်းပျက်စီးမှုအများဆုံးဖြစ်တဲ့နေရာတွေကိုစစ်ကောင်စီတပ်နဲ့ကံဝဆိုးရနှစ်ဖက်ညှိနှိုင်းမှုတွေနဲ့အတူလမ်းပြုပြင်ဆောင်ရွက်တာတွေလုပ်နေပြီလို့ပြောပါတယ်။ဒါပေမဲ့ကုန်ကားတွေသွားလာနိုင်ဖို့အချိန်ကျန်ကြာနိုင်သေးတယ်လို့တန်ဆွဒေသခံအမျိုးသားတစ်ယောက်ကတော့ KNG ကိုအခုလိုပြောပါတယ်။လမ်းတွေကစတင်လှုပ်ဆောင်လာတော့ရှိနေပါတယ်လူနဲ့လှုပ်တဲ့နေရာမှာလှုပ်ဆန်းနဲ့လှုပ်တဲ့နေရာမှာလှုပ်အခုကမြကြီးနားနဲ့တရားစကြမှာဆက်လှုပ်နေပါပြီအဓိကတော့လူအရင်သွားနိုင်ဖို့ကုန်ကားတွေကဘလို့လဲမသိဘူးအခုလှုပ်ဆောင်နေတာကနှစ်ပတ်အတွင်းမှာတရားနဲ့မြကြီးနားကိုသွားနိုင်ဖို့လှုပ်နေကြတယ်လို့သိရပါတယ်လက်ရှိမြကြီးနားပူတာကိုကားလမ်းပိုင်းပျက်စီးနေတဲ့နေရာတွေတဲကမြကြီးနားဘက်ချမ်းတရံစွတ်နေရာတွေကိုစစ်ကောင်စီအဖွဲ့ကပြင်ဆင်တာတွေလှုပ်ဆောင်နေပြီးတော့ဆွန်ဘရာဘုံဘက်ချမ်းကိုတော့ကေအန်ဆိုရအဖွဲ့တွေကတာဝန်ယူလှုပ်ဆောင်နေတယ်လို့ဆိုပါတယ်။မြကြီးနားပူတာကိုကားလမ်းပိုင်းတကြောမှာပြီးခဲ့တဲ့ဇွန်လ10ရက်နေ့ကနေစပြီးတော့ကားလမ်းပိုင်းကြီးပျက်စီးသွားတဲ့အတွက်ဆွန်ဘရာဘုံမြို့နယ်ထဲမှာရှိတဲ့ပြည်သူတို့ကတရံစွတ်အထိကိုရေချောင်းနဲ့သွာလာပြီးတော့မြကြီးနားဘက်ကိုကားဆိုင်ကယ်တွေနဲ့ခက်ခက်ခဲခဲထွက်လာရတယ်လို့သိရပြီးတော့ကုန်ကားတွေကတော့ဒီနေ့ဒီပိတ်မိနေစေဖြစ်တယ်လို့ဒေသခံတွေကပြောပါတယ်။တရံကနေဘူတာကိုအထီးကအစည်းရဘလို့ရှိလဲတော့မသိဘူးဒါပေမဲ့မြကျင်းနာဘူတာကိုလမ်းတကျအားလုံးဆိုရင်ဆစ်ဆယ်လောက်တော့ရှိတယ်သွာလာတဲ့သူတွေကပြောနေကြတယ်လူလောက်ပဲသွာလာလို့ရပြီမဲ့ဂုံကားနဲ့ကာသမားတွေကလုံးဝသွာလာလို့မရတဲ့အခြေအနေမှာပါခုပင်ကဒါကြောင့်လက်ရှိကားလမ်းပျက်စီးသွားတဲ့အတွက်မြကျင်းနာဆွန်ဘရာဘုံတကျောမှာရှိတဲ့ပြည်သူတွေဟာစားတောက်ကုန်ပစ္စည်းတွေတည်ယူရခက်နေတဲ့အခြေအနေမှာကုန်ပစ္စည်းတွေလည်းပြက်လက်လာတဲ့အတွက်အစားအသောက်တွေကိုခြေတာစားတောက်နေကြတယ်လို့ဆိုကြပါတယ်။ဆွန်ဘရာဘုံနဲ့ပူတာကိုလမ်းပိုင်းရေကြီးရေရှမ်းဖြစ်ပြီးလမ်းပိုင်းပျက်စီးသွားတာတွေနေ့စဉ်ကြုံတွေ့ရပါပဲလေ။ဒီနေ့ရေပိအနေအားအဆိုးရွားဆုံးဖြစ်တယ်လို့ဒေသခံတွေကပြောပါတယ်ခင်ဗျာ။
စစ်ဘေးဒဏ်ကြောင့်နေအိမ်မီးလောင်ခံထားတဲ့ဂျိုင်းမြစ်ဒေသခံတွေကိုပြည်တွင်းပြည်ပအဖွဲ့အစည်းအသီးသီးကနေထောက်ပံ့ပေးနေကြပေမဲ့လိုအပ်နေတဲ့သူတွေစီကိုအကူအညီတွေရောက်ရှိနိုင်ဖို့ခက်ခဲနေပါတယ်။အခုထောက်ပံ့နေတဲ့အစီအစဉ်ကိုရရှိဖို့ဘလို့ကန့်သက်ချက်တွေရှိနေတယ်လဲဆိုတာကိုတော့လွတ်လပ်သောမွန်တရင်အေဂျင်စီကနောက်ဝတင်ဆက်ပေးထားပါတယ်။စစ်ဘေးတဲ့ဂျိုင်းမြစ်ဖန်ဒေတာနဲ့ဆက်ဆက်ကြည်ရော်တွေကနေစစ်ဘေးရှောင်းတွေကိုကိုကြီးထောက်ပတ်ရေးအစီအစဉ်နဲ့ပြည်တွင်းပြည်ပအဖွဲ့အစည်းတီတီကနေထောက်ပတ်ဆောင်ရွက်ပေးနေပေမဲ့လက်ရှိအချိန်ထိအကူအညီတစုံတရာမရသူတွေရှိနေဆဲဖြစ်တယ်လို့ဆိုပါရယ်စစ်ဘေးရှောင်းကိုကြီးထောက်ပတ်သူတွေနဲ့အလှမ်းဝေးတာတည်င်းချက်လက်ရရှိမှုနှောင့်နှေးတာယာယီတဲဆောက်ထားတဲ့သူတွေကိုကူညီထောက်ပတာစတဲ့ကတ်သက်ချက်တွေကြောင့်အကူအညီရရှိဖို့ခက်ခဲနေတယ်လို့စစ်ဘေးတန်တိဒေတာခန်တွေကဆိုပါရယ်အဲ့ဒီစစ်ဘေးတန်တိထားသူတိတက်ခန်တွေကိုချောင်းဆောင်မျိုးနဲ့ဖုံးတော်ကြီးကြောင်းမှာအိမ်တော်စုတစုကိုငွေကျပ်2,500ကျပ်နဲ့ကူညီထောက်ပတ်တဲ့အစီအစဉ်ပြုလုပ်ခဲ့ပါတယ်။ဒါပေမဲ့လည်းတည်င်းရရှိမှုနှောင့်နှေးသွားတဲ့အတွက်အထောက်ပံ့တစုံတရာမရှိခဲ့ဘူးလို့နေအိမ်မီလောင်ခံထားရတဲ့တမဒရွာခန့်အမျိုးသမီးတို့ကဆိုပါတယ်။ခုနေသူပေးတဲ့နေ့ကကျမတို့ကလာတယ်။အမစင်းတင်ထားတဲ့သူတွေမပေးတယ်မတင်ထားတဲ့သူဆိုတော့တို့မပေးဘူးအမတို့ကပြန်ရတာပေါ့နော်ခုနေ့ကလည်းဆောင်းတာကျမတို့တောင်းပန်ပြီးပြောလဲမပေးဘူးပေါ့စင်းစရာနဲ့ရှိမှရမှာလို့လည်းပြောတယ်ကိုညီထောက်ပတ်မှုတွေကိုထိထိရောက်ရောက်လောက်ဆောင်စီလို့တဲ့အပြင်နေအိမ်မီလောင်ခံထားရပြီးတော့တုံးလာကြသည့်အထိနေအိမ်မဆောက်နိုင်တဲ့အတွက်နေရာတိုင်ခင်းအပြင်စာဝတ်နေရဲ့အပိုင်းမှာလည်းခက်ခဲရှိနေတဲ့အတွက်အကူအညီလိုအပ်နေတယ်လို့အဲ့ဒီအမျိုးသမီးကဆက်ပြောပါတယ်ကျမတို့ကပိုင်ဆိုင်မှုတွေပြည့်စုံဆောင်ရွက်ထားရတော့အယံခံစားနေရတာနေ့တိုင်းနေ့ကြီးကြနေရအချို့ဆိုဒုက္ခရတဲ့သူကိုကူညီတာမဟုတ်ပဲနဲ့သိဆောင်မှတဲ့လူတွေကိုပဲကူညီတယ်လို့ဖြစ်နေတာမဆက်မရှိလို့တော့ခက်ခဲနေတာတဲရင်ပါဆောက်ခိုင်းမယ်ဆိုတော့ကျမတို့ကမဆောက်နိုင်သေးဘူးလက်ရှိအချိန်ထိကိုစစ်ကောင်စီမှပြည်နယ်ဝန်ကြီးချုပ်အဖွဲ့ကပြန်လည်ထူထောင်ရေးလှုပ်ဆောင်ပေးတာမရှိတဲ့အပြင်ကိုအခြားရပ်ဖက်ဖွဲ့ကနေအကူအညီရရှိတာနေပါနေတဲ့အတွက်ယာယီနေအိမ်ဆောက်လုပ်သူတွေဇေကနန်းခါတာရှိနေသေးပါတယ်ရှင်။အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့လူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနက6လတာကာလအတွင်းစစ်ပေးရှောင်ပြည်သူ3သိန်းကျော်ကိုကူညီထောက်ပံ့ပေးနိုင်ခဲ့တယ်လို့ပြောပါရယ်။သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကမေရသတင်းပေးပို့ထားပါရယ်။NUG ရဲ့လူသားချင်းစာနာထောက်ထားရေးဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနနဲ့ကျမ်းမာရေးဝန်ကြီးဌာနတို့ကဇူလိုင်လ30ရက်နေ့ကပြုလုပ်ခဲ့တဲ့ပူရဲတည်င်းစာရှင်းလင်းပွဲမှာ NUG ရဲ့လူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနပြည်အောင်စုဝန်ကြီးဒေါက်တာဝင်းမြတ်အေကထည့်သွင်းပြောဆိုသွားတာဖြစ်ပါတယ်။ရမ်းမြအားဖြင့်စစ်ရှောင်ပြည်သူ3သိန်းကျော်ကိုထောက်ပံ့နေရတာဖြစ်ပါတယ်။တနင်္ဂနွေလုံးတိုင်းတာနေနဲ့စစ်ရှောင်ပြည်သူက3သိန်းကျော်ဖြစ်နေတော့ကျွန်တော်တို့အနေနဲ့အလိုအပ်ဆုံးပြည်သူတွေကိုဒါထောက်ပံ့နေနိုင်တာဖြစ်တယ်။အဲ့ဒီကူညီထောက်ပံ့မှုဟာ2024ခုနှစ်ဇန်နဝါရီလကနေဇွန်လအထိဖြစ်တယ်လို့ NUG ရဲ့လူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနပြည်အောင်စုဝန်ကြီးကပြောပါရယ်။ NUG ရဲ့လူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနအနေနဲ့6လတာကာလအတွင်းစစ်ဘေးရှောင်3သိန်းကျော်အတွက်ကျပ်ငွေ 12.8 ဘီလီယံကျပ်ကိုသုံးစွဲခဲ့တယ်လို့ဆိုပါရယ်။အဲ့ဒီရံပုံငွေတွေကိုအမျိုးသားညီညွတ်ရေးအစိုးရ NUG ဘန်နာရေးကော်မတီရဲ့ဆုံးဖြတ်ချက်ကနေတဆင့်ခွဲဝေသုံးဆဲခဲ့တယ်လို့ဒေါက်တာဝင်းမြတ်အေးကပြောပါတယ်။ဟော NUG တဲကိုဝင်ရောက်လာတဲ့ဝင်ဝင်နဲ့ပတ်သက်ပြီးတော့အဲ့ဒီကတဆင့်ကျွန်တော်တို့ကလိုအပ်ရင်လိုအပ်တယ်လို့ကျွန်တော်တို့ဒီကျွန်တော်တို့ရဲ့ဒီဘန်နာရေးကော်မရှင်ရှိပါတယ်။ကော်မရှင်ကနေပြီးတော့အဲဆုံးဖြတ်ပြီးတော့ကျွန်တော်တို့ပါဝင်ကူညီနေတာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ဝင်ကြီးဌာနကလိုအပ်တဲ့လောက်ကျွန်တော်တို့ဒီကူညီဆောက်ရှောက်တာတွေကိုအတိအကျဆုံးဖြစ်အောင်ဆောင်ရနေတာဖြစ်တယ်လက်ရှိမြန်မာတနိုင်ငံလုံးအတိုင်းအတာအနေနဲ့စစ်ရှောင်ပြည်သူ3သန်းကျော်ရှိနေပြီးအခုထောက်ပံ့ပေးနိုင်တဲ့စစ်ရှောင်ဥယျာဉ်အရေးအတွက်ဟာအလွန်နှေးပါနေသေးတယ်လို့ဒေါက်တာဝင်းမြတ်အေးကဆက်ပြောပါတယ်အန်ယူဂျီရဲ့လူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနအနေနဲ့ပြည်သူလူထုတွေအတွက်လိုအပ်နေတဲ့ကူညီထောက်ပံ့မှုတွေကိုညီပြင်းမှာအထူးရောက်ဆုံးနဲ့အနည်းငယ်ကင်းစွာကူညီထောက်ပံ့ပေးနိုင်မှုတိုင်းရင်းသားတော်လှန်ရေးအင်အားစုတွေနဲ့ချိတ်ဆက်လှုပ်ဆောင်နေရလို့အန်ယူဂျီကပြောပါတယ်ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။